ကျဲဥပြုတ်လေးတွေကိုအရာတာဝင်အောင်လို့ဓားလေးနဲ့အရာလေးတွေ3 4ချောင်းလောက်ဖြစ်အောင်လီထားမယ်ခရမ်းချင်တီးနဲ့ကြက်သွန်နီကိုပပတေးတေးလီးမယ်ခရမ်းတီးမုံလာဥဖြူမုံလာဥနီနဲ့ဘူတီကိုကြိုက်တယ်လို့လီထားမယ်တန်တလွန်တီးနဲ့ယုံတေတီကိုကတော့ကျမကအိမ်မှာလွယ်လွယ်ကူကူရှိတဲ့ frozen ကိုသုံးထားပါတယ်ရှင်နောက်ထပ်လိုအပ်တဲ့ဇီယာစေးမုံညင်းစေးငရုတ်တီအချောက်တောက်လေးနဲ့ပြင်းတော့တရွက်လေးတို့ပါဇီယာစေးနဲ့မုံညင်းစေးလေးတွေအရန်ပေါက်မထွက်အောင်နဲ့ငရုတ်တီးတွေမတူအောင်လို့စီရန်မပူခင်ထည့်ပါမယ်ပြင်းတော့တရွက်ထည့်မယ်အနံ့ဝင်လောက်အောင်လို့10မိနစ်ခွဲခန့်ကြော်ပြီးပြီဆိုရင်ကြက်သွန်နီလေးထည့်နီမများနဲ့မွေကြော်ပြီးပါမယ်ရှင်ကြက်သွန်နီလေးတွေ6တွေ့ပြီးတော့မှအယောင်ပြောင်းပြီဆိုရင်တော့နနွေးမုံနဲ့မဆလာထည့်စက္ကန့်အနေငယ်မွေကြော်ပြီးပြီဆိုရင်ခရမ်းချင်တီးထည့်ခရမ်းချင်တီးလေးတွေကြည်တောင်းလို့သူတို့ဖိချေမွေကြော်ပြီးပြီဆိုရင်တော့ဒီဖေးထားတဲ့ပဲရအစာပဲနီလေးထည့်အယောင်တင်မုတ်ထည့်အနေငယ်မွေကြော်ပြီးပြီဆိုရင်တော့ရုံးတေတီးရလွယ်ပြီးတော့မှကျန်တဲ့အတီးရက်တွေထည့်ပါမယ်ရှင်ငါးငံပြားရည်စာကြက်သားရတာမဟုတ်ထည့်မယ်ကျုပ်ပြုတ်လေးတွေထည့်10မိနစ်လောက်လုံးမွေကြော်ပြီးပြီဆိုရင်ရေနွေးထည့်မယ်ပြီးပြီဆိုရင်တော့အိုးဖုံးလေးဖုံးပြီးတည်ထားပါမယ်ရှင်နိုင်ဝက်ခန့်တည်ပြီးပြီဆိုရင်ရုံးကတိတီးထည့်မယ်ရုံးပတိတီလေးတွေထည့်ပြီးတော့မှ2မိနစ်ခန့်စုခိုင်းပြီးပြီဆိုရင်တော့အနံ့ရတာနဲ့ပြည့်ပြည့်စုံတဲ့ကျဲဥတီးစုံပဲဟင်းလေးအသင်းဖြစ်ပါပြီရှင်